ไอ้สวยจนูรอกมาอัตถิชินในคามาเนาะจนูเยบวชอะตั่วสู้พี่รอเนาะจนูอ่ะมวยดิช่าเด้เนาะปะสันช่าเด้เนาะจนูบวชเนาะอะยินนี่เยดิแท้ลาแมอนาคามาปูพี่รอเนาะกามุซอเนี่ยอัตถิชินโลยะอ๋อเนาะจนูลุอะเดงวยจี้ดิจนูช่าจาฮาเลลูยาเนาะดีนี่มาพะยาทีน่ะจนูรู้กูกูเยบวชอะตั่วงวยจี้ดิช่าช่าราแท้เนาะชื่ออู้สว่า พยายามจะจิโร่เป็นยามาท้าทะเลพยายามจะติวเป็นในงามาท้าทะเลยามาบีมาท้าทะเลมาเลเซียมาท้าทะเลจะเอาไว้ใช้ในงามาติวหนีใครน่าล่ะแต่เมื่ออเมริกามาติวหนีใครน่าล่ะไม่ใช่จิโร่หรอเนาะในงานแต่ในงามาไม่รู้พยายามจะดีในงามาไปจิโร่ท้าชินะพูดว่าเนาะยามาบีมาไม่รู้ไม่รู้ยามาในงามาไปเนเซชินะพยายามพูด US นงามาไม่หรือ US นงามาไปที่เขาท้าชินะพยายามอุบมาอย่างนี้พยายามจะอารมณ์ตัวอย่างมีตาจิ้งป้าพอเรียนนี่ชุดตัวบุญด้วยแต่ยังมาขอแก่ว่าตัวเล็กกางจีบีบุญด้วยฮาเลลูยาพยายามจะจิโร่โนดีนิยามาไม่โนจิโร่ดีเอมาไม่โนดีไตนงามาไม่จิโร่ดีตันนิยามาไม่จิโร่บุญอันนี้เรียนดีบุญด้วยพยายามจะจิโร่ลุ้มชิ่งแต่ชั่วโรชิมาบุญดับไปไหม แต่ตอนนี้เนี่ยพยายามจะจุ่ยเนี่ยจุ่ยโพสิชันนี้กูตันนี้อาบีตันเนี่ยช่วยกูอย่างด้วยพยายามยิ่งข้อสังยาพยายามยิ่งแรงพยายามพยายามชาร์เรนเนียมาพยายามชาร์เรนนัยงามาเนี่ยพ้นจากพยายามจะลุ้มชีวิตไปบ้างฮาเลลูยาฮาเลลูยาพยายามจะจุ่ยเนาะอเมริกันจุ่ยกางจีเป็นชีเบเนียมาจุ่ยกางจีขันซามา กางจีเนาะกูไล่ดามูเบเน่จินรู้ชีเรียมากางจีไล่ดามาพี่เด้ฮาเลลูยาไม่ใช่จินรู้ชาเนี่ยเรื่องมวยจีนเนาะจินรู้มวยเดียวมวยนอกไล่ดามูจินรู้นอกมวยอะไล่ดามาพี่บ้านเอเมนฮาเลลูยาเนาะอาชีนี้อารมณ์เปลี่ยนตัวไหมฮาเลลูยาว่าเจ้าเนี่ยพยายามชาเนี่ยมาหนีบนตัวเลยฮาเลลูยาเพราะดีกันเนาะแต่ช่วงตอนนี้ชีเด้ฮะเป็นงานตัวยามเลยเนาะเป็นงานตัวยามเลยเนาะอาชีตัวมันละอันนอกตัวมันละตามตัวมันละเมียตัวมันละ เราได้ยินดีมาเนียมละแต่ช่วงเนาะติมติชาเรตุลิชีเนาะแต่ช่วงเราตีนี่เลยเนาะดีเนียมาเนียมเองสุดยอดพยายามเก็บติมติมสกัดด้วยฮาเลลูยาพยายามชาเรนี่พยายามยิงอ่ะจิโนจิมาบุเบเนียมาชาเลสโซจิโนดีกินเนียมาวิญญาณติมสกัดด้วยมาฮาเลลูยาในโลกนี้ถ้าจิโนพูดนายเอาพยายามยิงเนียมาติมสกัดด้วยมาดีกว่าฮาเลลูยาฮาเลลูยาโอเคเราจิโน พยายามจริงอ่ะอาเรลูเรียวมาพันสิงค์อาเรนเนอเอวะก็มาพันสิงค์กันเกรงก์ตัวเราตัวนิสัยเอเรนอุยเอเรนอุยนั่นหมายก็ตลอดกาลงูอาการส่งน้อยอะไรเนี่ยเฉลี่ยทารีพยาบิฮาเลลูยาพยายามจริงอ่ะอาการส่งน้อยอะไรจิโนรุมมวยกันเกรงก์ฮาเลลูยาจิโนรุมพิกันเกรงก์พยาบิสินาบิบิฮาเลลูยาเอเมน บันยังยงจีเลยฮาเลลูยาอารันเนเอวะพยายามจริงอ่ะมาพันสิ่งเดียวดาวิเม่ตัวนี้เสียอาการส่งอารมณ์ปิ้นสินาบิบิอาการส่งปิ้นสินาบิบิดาวการจีเป็ดฮาเลลูยาเดี๋ยวว่าเนื้อจิโนมมวยยิงเรียจิโนตัวการจีสิบิฮาเลลูยาเอ็งเนี่ยจิโนตีบันตัวอันเนี่ยฮาเลลูยา ไอ้เนี่ยเป็นยังไงอะคุยยาวหนีไปละดามอ้เนาะจิโนเอ้พยายามกางจีปีนี่นะจิโนยาวหนีไปละไม่ยาวได้บุละไอ้เนี่ยจิโนตัวนี่ละมาตัวดีบุละพยายามอ่ะจิโนมมวยหิงกันนะจิโนตัวกางส่งน้องกางจิมนะจิโนปีนสินาบิจ้ะจิโนปรมาสุพยายามกางจิมนะจิโน เนาะปีนสินาเรื่องกางจิมนะจิโนตีบันเดินลุบไปเอลูเบพยายามอาบยามุมมาขอเห็นอาบยามตัวตัวเนี่ยตัวเนี่ยมิวส์ลูมิวตัวอิตาลูมิวตัวกินสินาเรื่องคานันบิสราชีบิดาไอคานันบิอากางจีอาชีบิดาดามเอติลาลูมิวเรื่องไอคานันบิโอวินซามเอลูมิวรามุมวยดิวกางจีอาชีบิดาฮาเลลูยาอ่าเนาะจิโนเนาะนี่ได้มาฮับบากางจีขันซามเลย
ဖခင်ကျွန်တော်တဘာကောင်းကြီးရမယ်ဆိုပြီးတော့ကျွန်တော်ဇဝေဇဝနော်တွေးဝေးဆရာကျွန်တော်အကြောင်းမရှိဖခင်ကအကောင်းဆုံးသောအရာတွေကျွန်တော်တို့ပြင်ဆင်ထားပြီဟာလေလုယာနောက်တစ်ခုကောင်းကြီးမင်္ဂလာပါရှိကျွန်တော်မမွေသေးဘူးဒါပေမဲ့ကောင်းကြီးမင်္ဂလာပါရှိလေနော်ကျွန်တော်ကျမ်းစာအနေငယ်ကြည့်အောင်နော်ကဘာကျမ်းခန်းကြီးတဲ့အပိုင်ငယ်20ကျောက်မှာပဲနော်တပန်ဖခင်သခင်ကငါတို့ပုံတရံနဲ့တညီတတရံဒီလူကိုဖန်ဆင်းကြစို့ဟာလေလုယာဘယ်လိုကောင်းကြီးလဲကျွန်တော်လူအနေနဲ့ဖန်ဆင်းခံရခြင်းကဘာလဲဆိုတော့ဖယားနဲ့တတရံနဲ့တညီတညွတ်တဲ့ဖယားရဲ့တတရံကိုကျွန်တော်ရတဲ့သူတွေဖြစ်တယ်ဟာတချို့ကြည့်တယ်နော်မင်းကကိုယ့်ကိုကြည့်တယ်နော်ဟာကိုယ့်ကိုအတိတ်အားမရအောင်နော်ကိုယ့်ရုပ်ကိုကြည့်ပြီးတော့နော်တိတ်အားမရအောင်နော်မိတ်ကပ်တွေလည်းတစ်ခုပြီးတစ်ခုနော်တမျိုးတမျိုးနော်တမျိုးပြီးတမျိုးပြောင်းနေကြတယ်နော်တိတ်အားမရဒါပေမဲ့နော်ကျွန်တော်ပြပတ်ခြင်းနဲ့ဖယားခင်ကတင့်ကိုနော်ဖယားရဲ့တရံနဲ့အညီတင့်ကိုဖန်ဆင်းတာဖြစ်တယ်ဟာလေလုယာဒီရားလည်းကောင်းခြင်းမှာဖြစ်တယ်ဟာလေလုယာဟာလေလုယာနော်လူရနော်တင့်ကလူရတင့်ကိုပြောမယ်မိတ်ဆွေဟာတင့်ကလည်းနော်ရိုးဆိုးလိုက်တာနော်ရိုးလည်းမချုံနော်ဆိုတော့နော်တင့်ကိုပြောကောင်းပြောလိုက်မယ်နော်တင်တိထားရမှာကနော်အဲ့စကားတွေကိုနားဆောင်ပြီးတော့နော်ကျွန်တော်အားငယ်နေစရာမလိုဟာလေလုယာဟာလေလုယာနော်ဖခင်ကြီးရဲ့တရားနဲ့ညီတင်ကဖန်ဆင်းခံရတော်သူဖြစ်တယ်ဟာလေလုယာဒီဟာလေကောင်းခြင်းမှာဖြစ်ဟာလေလုယာဖခင်ကြီးကဟုတ်ပြီနော်ကျွန်တော်မုံမွေးခင်ကောင်းခြင်းငါတွေလေကျွန်တော်ခံစားရမယ့်အရာတွေပြင်ဆင်ထားပြီးနော်အာရဏိဧဝတ်အတွက်ဣရင်ဥယင်ဆိုတဲ့အလုံးစုံပြည့်စုံတဲ့နေရာကျွန်တော်ခံစားရမယ့်နော်ကျွန်တော်ရဲ့စာဝတ်နေရေးတွေနော်ကျွန်တော်ရဲ့နေစရာတွေဖန်ဆင်းထားပြီးနောက်ပါတွေရှိသေးလေ။ကျမ်းစာထဲမှာနော်ဘာပြောပြထားလဲထားတယ်လဲဆိုလို့ရှိရင်ကောကျခန်းကြီးအပိုင်ငယ်26မှာပဲ။ခုနအစ်စ်မှာသူတို့ဒီပင်လေငါးတို့ကို၎င်းမိုးကောင်းငင်ငဲ့တို့ကို၎င်းတားရင်တို့ကို၎င်းမြည်တပင်လုံးနဲ့တကွာမြည်ပေါ်မှာသွားတော့တရိษံအပေါင်းတို့ကို၎င်းအုပ်စိုးစေဟုအမိန်တော်ရှိ၏။ဖယားရဘာတွေကောင်းချီးပေးနေသေးတယ်လဲ။စာဝတ်နေရေးပဲပေးတာမဟုတ်ဘူး။ဖယားရဲ့တရားနဲ့ညီဖန်ဆင်းတာလည်းမဟုတ်ဘူး။နောက်ဘာတွေရှိသေးလဲ။ကျွန်တော်တို့အခွင့်အာဏာပေးထားတယ်။ဟာလေလုယာ။အခွင့်အာဏာပေးထားတယ်။ဘာခွင့်အာဏာ။လေရေမြေကျွန်တော်မြင်ရတဲ့အရာတွေအားလုံးပေါ်မှာကျွန်တော်အော်ဆိုးနိုင်တဲ့အခွင့်အာဏာကျွန်တော်ပေးထားတယ်။ဟာကျွန်တော်ကဘာမှမဟုတ်ဘူး။ဖခင်ကကျွန်တော်လူအနေနဲ့ဖန်ဆင်းတာကျွန်တော်တို့တိတ်ပြီးတော့အကျိုးမရှိဘူး။မဟုတ်ဘူးအဲ့လိုမဟုတ်ဘူး။ဖခင်ကတင်းနဲ့ကျွန်တော်အခွင့်အာဏာပေးထားတယ်။ဟုတ်ပြီနော်ကျွန်တော်ဘာကြောင့်နော်အခွင့်အာဏာတော့ဖခင်ကပေးထားတယ်။ဘယ်မှလဲကျွန်တော်ရဲ့အခွင့်အာဏာ။ဘယ်မှလဲကျွန်တော်ရဲ့ကောင်းကြီးဘယ်မှာလဲကျွန်တော်ခံစားရတဲ့အမွေတွေကဖျားပေးတဲ့ကောင်းကြီးမင်္ဂလာတွေကဘယ်မှာလဲ။နော်ကျွန်တော်ကဒီအရာတွေလိုက်ရှာပြီးတော့ကျွန်တော်ကနော်ပြီးလွားနေတတ်ကြတယ်။ကောင်းကြီးကနော်ကျွန်တော်သက်ရှိထားပြီးသား။ဘယ်မှာလဲဖျားထားတဲ့နေရာမှာဖျားရတဲ့ကိုဘယ်နေရာမှာထားတယ်ကျွန်တော်တေချာဆိုတော့ကျွန်တော်တီးဖွင့်တယ်လို့ရတယ်။ဥပမာအနေနဲ့နော်ကျွန်တော်တက်တာတွေမှာမလေးရှားမှာကျွန်တော်2010တုန်းကရောက်တယ်။နော်တည့်စုံဒီကြောင်းတက်တဲ့နော်ဖခင်နဲ့ပို့ပြီးတော့တဆင်ပြီးတဆင်ရင်းနှီးလာတယ်။ဖခင်ရဲ့ကျွန်တော်စကားပြောတယ်။ဝိညာဉ်တော်ကျွန်တော်စကားပြောတယ်။မလေးရှားမှာနေရမယ်။ဒီအသင်းတော်နဲ့လက်သွဲရမယ်။ဒီကောင်းဆောင်နေနဲ့လက်သွဲရမယ်။ဖခင်ကဒီနေရာနေနောက်တနေရာမပြောင်းခိုင်းမချင်းနေရမယ်။အဲ့ဒါဖခင်ကျွန်တော်စကားပြောတယ်ပြောရတာဖြစ်တယ်။အဲ့တော့ကျွန်တော်ဒီမှာနေတယ်တခြားသောနေရာလဲကျွန်တော်သွားချင်တဲ့စိတ်လည်းမရှိဘူး။ဖခင်ကကျွန်တော်ဒီမှာထားလို့ဖြစ်တယ်။ဒီနေရာမှာကျွန်တော်နေတဲ့ခါမှာဖခင်ကသူ့ရဲ့အမှုတော်ထဲမှာကျွန်တော်တသိမ့်ပေးတသိမ့်ဆွဲခေါ်ပေးတယ်။ခေါင်းဆောင်ရပြီးကဖခင်ကကျွန်တော်တွန်းတင်ပေးတယ်။ဆွဲခေါ်ပေးတယ်။အခုဆိုရင်ဖခင်ကနော်ကျွန်တော်ခေါင်းချင်ပေးတယ်။သူ့အမှုတော်ထဲမှာနေရာတစ်ခုမှာကျွန်တော်တသိမ့်ပေးတသိမ့်ဆွဲခေါ်ပေးတယ်။အကယ်၍မြတ်ကျွန်တော်ကဒီနေရာမှာမနေချင်ဘူး။ဖယားကြီးကစကားပြောရတဲ့အတိုင်းကျွန်တော်ဒီနေရာမှာမနေချင်ဘူးဆိုလို့ရှိရင်အခု
चुनो तीन रो सीमा हाँ तैयार हो रहे तो त्याग ले पी मामू ऐसा बात पहिया के चुनो जीमा निखाई नो चुनो निरे कामा पहिया पे रे काउंट चीपे पहिया पे रे मिने दापे पहिया के चुनो वो इन ने बेरे मा अकुए आना तक हुपे हालेलुया पहिया के चुनो सगाबे ओरे लूना ने तो सूदां भी बा सूदां भी रे पहिया के अल्लोलोरे लूरे चामा चिंकुन्या พญาขึ้นสกาပြောတဲ့အဲကျွန်တော်နှုတ်ကပတော့ပြန်ပြီးတော့ဟုံးဆဲမှာဝင်လာတယ်လူတွေကောင်းကြီးရတယ်အသက်တာတွေမှာတိစောက်ချင်းဖြစ်တယ်အကယ်၍မြတ်ကျွန်တော်ဒီလိုဖြစ်လာဖွင့်အတွက်အကြောင်းရင်းကပါလဲဆိုဖျားထားတဲ့နေရာမှာကျွန်တော်တည်ပြီးတော့နေတဲ့တကြောင်ကောင်းကြီးမလာဖြစ်ပါတယ်ကျွန်တော်တယောက်ပဲကောင်းကြီးခံစားရမှာဘူးကျွန်တော်အပြင်လည်းလူတွေတဖြည်းဖြည်းကောင်းကြီးခံစားလာဟာလေလုယာ မင်းတို့ကျွန်တော်ဟာလောကမှာတရှိနေကမှာကိုယ့်ရဲ့လူအင်စာနာအတွက်နော်ကိုယ့်ရဲ့တက်တာအတွက်ကိုယ့်မိသားစုအတွက်ပဲကျွန်တော်ရှာဖွေနေရင်းနဲ့ကျွန်တော်ရဲ့တက်တာကုံဆုံးသွားဖွင့်တဲ့မဟုတ်ဘူးကျွန်တော်တို့လည်းကောင်းကြီးခံစားမယ်ကျွန်တော်ကောင်းကြီးခံစားရအောင်တမကကျွန်တော်အားဖြင့်လူတွေပြန်လဲပြီးတော့ကောင်းကြီးရဖွေတဲ့ဘုရားကတဲ့နဲ့ကျွန်တော်အဲ့လိုနေရာမှာတဲ့နဲ့ကျွန်တော်ထားချင်တာဖြစ
တို့နော်ဘယ်နေရာမှာနေစေချင်တာလဲနော်ဖယားမနေစေချင်တဲ့နေရာနော်ဖယားနေစေချင်တဲ့နေရာနဲ့ဖယားမနေစေချင်နော်ဖယားနေစေချင်တဲ့နေရာနဲ့ဖယားမနေစေချင်တဲ့နေရာကျွန်တော်ဘယ်လိုပိုင်းခြားလို့ရမလဲဖယားရှင်ကအာရန်နဲ့အေဝါကိုသူ့ရဲ့အေရင်ဥယျာဉ်ထဲမှာထားတဲ့ခါမှာစီမင်းစည်းကမ်းတစ်ခုပဲပြီးတယ်စီမင်းစည်းကမ်းတစ်ခုပဲပြီးဘာလဲကောင်းမကောင်းတည်ကျွံ့ရအပင်အတီးကိုမစားအောင်ကောင်းမကောင်းတည်ကျွံ့ရအပင်အတီးကိုမစားအောင်ဖယားစည်းကမ်းတစ်ခုပဲပြီးဟာလေလုယာဒီစည်းကမ်းဘာလဲဒီစည်းကမ်းတစ်ခုတည်းနော်မချိုးပါဘူးလိုက်နာမယ်ဆိုလို့ရှိရင်ဖယားရဲ့ကောင်းသူတို့နေတဲ့နေရာမှာဆက်လက်ပြီးတော့ကောင်းချီးရှိနေပြီဟာလေလုယာဖယားကသူတို့အေရီဥယျာဉ်ထဲမှာသူတို့ထားတယ်နောက်တစ်ခုကစီမင်းစည်းကမ်းလိုက်နာကောင်းမကောင်းတည်ကျွံ့ရအပြင်ရဲ့တည်ကိုမစားရဆိုတော့ကျွန်တော်တက်တာထဲမှာနော်ဖယားကနော်တနည်းအားဖြင့်ကျွန်တော်အမြဲတမ်းစမ်းစစ်တယ်ဖယားစကားနားထောင်သလားဖယားပြောတဲ့စကားတခုကိုနားထောင်သလားနော်ကျွန်တော်နော်ယုံကြည်သူတွေကနော်စိတ်အားကြီးပြီးတော့နော်ကျွန်တော်စူးစမ်းကြတယ်နော်ကျွန်တော်ဘာတွေစူးစမ်းလဲဆိုတော့နော်ကျမ်းစာထဲမှာရှိတဲ့အရာတွေနော်တပြိုင်နဲ့နော်လိုက်နာပွင့်တဲ့ကျွန်တော်နော်စူးစမ်းကြတယ်မဟုတ်ဘူးလားအလုံးလိုက်နာရဲနော်စူးစမ်းကြတယ်နော်အတ္တကျွန်တော်ပြင်ဆင်ကြတယ်မိတ်ဆွေနော်ကျွန်တော်ကျမ်းစာဖတ်ပြီးတော့နော်ကျမ်းစာတွေအားလုံးနော်သိပြီးတော့နော်ဖယားပြောတဲ့စကားယနေ့အတွက်ဖယားပြောတဲ့စကားမကြားဘဲနဲ့အသက်ရှင်နေတဲ့လူများစွာရှိဖယားရဲ့ဒီနေ့အတွက်ယနေ့ပြောတဲ့စကားအတိတ်တော်ဖွင့်ပြချက်စကားကိုကြားပြီးတော့အသက်ရှင်စေချင်တာဖြစ်တယ်ဟာလေလုယာဒီကျမ်းစာကိုနော်တောက်လုံးနော်အလွတ်ရမယ်နော်ကိုယ့်နှလုံးသားထဲမှာရှိနေမယ်ဆိုရင်တောင်မှကျွန်တော်တို့နော်ဖယားဝိညာဉ်တော်မပါဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဖယားရဲ့ကောင်းခြင်းညီနာတွေဒီကျမ်းစာနေနော်ဖယားရဲ့နှုတ်ကပတော်နေကျွန်တော်ခံစားမဲ့ကောင်းခြင်းညီနာကျွန်တော်မရရှိနိုင်မှုဖြစ်တယ်အရေးကြီးဆုံးကဘာလဲဒီကနေ့ဖယားရဲ့တင်းတို့ဒီနေ့ကျွန်တော်ဘာစကားပြောတယ်လဲထို့အရာပေါ်မှာကျွန်တော်အသက်ရှင်ဖို့တော်လိုက်နာဖို့တော်လိုအပ်တာဖြစ်ပါတယ်ဟာလေလုယာဘာကြောင့်ကျွန်တော်ကောင်းခြင်းမင်္ဂလာရဲ့နော်နှုတ်ကိုလိုက်နေတဲ့သူဖြစ်ရတာလဲကောင်းကြကျွန်တော်ရဲ့နားမလာဘူးကျွန်တော်ကအဲ့ကောင်းကြကိုတွားပြီးတော့လိုက်နော်လိုက်နေရတာဘာကြောင့်လဲကျွန်တော်ကဖယားပြောတဲ့စကားတွေမနာခံလို့ဖြစ်ပါတယ်ဖယားနော်နေ့တိုင်းမှာနော်ဖယားတမရှိဘူးဖယားတမရှိဘူးနော်ကိုယ့်ရဲ့လူအင်စာနာတိုင်းတွားတဲ့ခါမှာထိုကောင်းကြီးမင်္ဂလာနော်ကျွန်တော်ကိုလိုက်မယ်စားကျွန်တော်ကပြန်လဲပြီးတော့ကောင်းကြီးမင်္ဂလာကိုတွားပြီးတော့လိုက်နေရတနည်းအားဖြင့်ဗါလဲကျွန်တော်စီမှာဖယားရဲ့ information တွေဖယားရဲ့စကားပြောခြင်းတွေအတိတ်သောစကားပြောခြင်းတွေမရှိလို့ဖြစ်ပါတယ်အာရနဲ့အဝဖယားပြောတဲ့စကားကောင်းမကောင်းတိကျွံ့ရပြီးရင်တိကိုမစားရဆိုရဲပြီးညက်ချက်စီးကန်းချက်ကိုချိုးပေါက်တဲ့နေရာစပြီးတော့သူတို့မှာရှိတဲ့ကောင်းခြင်းမနာတွေမရှိအောင်
အားလုံးဆုံးရှုံးရအရှက်တကွဲဖြစ်ရတယ်ပြီးတော့ဘာဖြစ်လဲဆိုတော့ဝိညာဉ်ရမှာသူတွေအခွင့်အာဏာတွေဆုံးရှုံးရတယ်မြေကြီးကိုအိုးဆိုးရတဲ့ခွင့်နော်တရိစံနဲ့အိုးဆိုးနိုင်တဲ့ခွင့်နော်ရေထဲမှာရှိတဲ့အရာတွေနော်လေထဲမှာရှိတဲ့အရာတွေသူတို့ရဲ့ဖယားကြီးသူတို့ပေါ်မှာထားတဲ့ဗိတ္တိချင်းအခွင့်အာဏာတွေအားလုံးကျွန်တော်ဆုံးရှုံးတယ်ဖယားစကားနာမခံချင်းเนาะကျွန်တော် နောက်ကတော့တန်းကျွန်တော်ဖယားဒီကနေ့ပြောတဲ့စကားတန်းကျွန်တော်အသက်မရှင်ခြင်းကဘာဖြစ်လဲဆိုတော့ဘဝမှာเนาะဆုံးရှုံးမှုကိုဖြစ်စေတယ်ဖယားစကားမရှိတဲ့ခါမှာဘာဖြစ်လဲကိုယ့်ရဲ့လွန်အင်စံကနောက်ကိုလိုက်ခွင့်တဖြစ်လာဖယားနဲ့တင်းနေကျွန်တော်ရဲ့เนาะအမြင်နဲ့ယဉ်နေတဲ့เนาะဖယားတန်ကြားတဲ့အရာတွေကျွန်တော်အမြင်နဲ့စာရမဏကအမြင်နဲ့ချိုးပြပေးတယ်ဖြစ်စည်းပေးတယ်အဲ့ဒါဘာကြောင
ကိုယ့်ဇာတိနော်ကိုယ့်ဖြစ်ချင်းနေရာကိုမြင်တဲ့အရာတွေပေါ်မှာကျွန်တော်ရှေ့ဦးဆိုတာထားတဲ့အတွက်ကြောင့်နော်ကျွန်တော်တပြည့်ပြည့်နဲ့ဖျားအလိုအင်ဆန္ဒနဲ့တပြည့်ပြည့်ကျွန်တော်ဝေးကွာရချင်းဖြစ်ပါတယ်ဖျားထားတဲ့နေရာမှာပြည့်တဲ့နဲ့ဒါပေမဲ့တပြည့်ပြည့်နဲ့ဝေးကွာသွားတယ်ဖျားထားတဲ့နေရာနဲ့ကျွန်တော်တပြည့်ပြည့်ဝေးကွာသွားတယ်ကျွန်တော်ဒီကနေ့မှာဖျားနဲ့တနေ့ကျွန်တော်နော်ရင်းနှီးမှုဝေးကွာစေတဲ့အရာတွေဘာတွေလဲကျွန်တော်စမ်းစစ်ရတချို့တော့ကြည့်နော်ဒီချင်းမှာဂိမ်းလားနော်အခြားတော့ຢ່າကျွန်တော်ရှိမယ်ကျွန်တော်တို့ဖယားသားသမီးတယောက်နေနဲ့ကို့ဘုံမှာအခွင့်အာဏာတယ်နော်ဝိညာဉ်တယ်ပဲတမနော်အခွင့်အာဏာရေကျွန်တော်မဆုံးရှုံးချင်ဘူးနော်အခွင့်အာဏာရှိတော်သူဖြစ်တယ်နော်ကျွန်တော်လောကကိုအောင်တော်သူတယောက်နေနဲ့ကျွန်တော်အသက်ရှင်နိုင်ဖို့အတွက်ဖယားထားတဲ့နေရာမှာနေရမယ်ဖယားပြောတဲ့စကားကိုကျွန်တော်တေချာစွာနဲ့ကျွန်တော်နားထောင်ဖို့လိုအပ်တာဖြစ်ပါတယ်Hallelujah. Hallelujah. ဒီနေ့ဖခင်ရဲ့ကျွန်တော်ဘာစကားပြောနေတယ်လဲ။နေ့တိုင်းမှာအတိတ်တော်ဖွင့်ပြချက်အတိတ်တော် revelation အမြဲတမ်းကျွန်တော်ရှိဖွင့်တယ်လို့ရတယ်။ Hallelujah. ကမ္ဘာကျန်ခန်းကြီးဘာအိမ်မတော်ခင်မှာနော်ကျွန်တော်ကမ္ဘာကျန်ခန်းကြီး3အပိုင်ငယ်နော်10မှာနေ့အတော်အချိန်တွင်နဲ့ထိုဥယျာဉ်၌ထာဝရဖခင်ထာဝရအရှင်ဖခင်တခင်ကြွတော်မူသောအတန်ကိုလူလင်မယားတို့ဒီကြားလေလူလမယအာရနဲ့အေဝါနဲ့ဖယားနဲ့အမြဲတမ်းတွေးတဲ့အချိန်ဟာလေလုယဖယားနဲ့အချိန်ယူနေတဲ့အချိန်ရှိကျွန်တော်ဘာတန်ဖိုးထားမလဲဖယားနဲ့ကျွန်တော်တို့အချိန်ယူတဲ့အချိန်ကိုကျွန်တော်တန်ဖိုးထားတတ်ပွင့်တယ်လို့ရတယ်ဟာလေလုယဒီနေ့ကျွန်တော်ရဲ့ကျမ်းစာပချင်းเนาะကျွန်တော်ရဲ့စုတောင်းချင်းဖယားကြီးကလည်းကျွန်တော်တို့ကိုနော်ဘယ်လောက်ထိနော်ကောင်းကြည့်ပေးတယ်လဲဆိုရှင်နော်ကျွန်တော်အစမှကျွန်တော်ပြောရတဲ့အတိုင်းကျွန်တော်မမွေးခင်အကောင်းဆုံးတည်းကျွန်တော်တို့ပြင်ဆင်ပေးတယ်ကဘာမီကြီးကိုအလားဆုံးပြင်ဆင်ထားပေးတယ်သူနဲ့တရန်သူကျွန်တော်ဖန်နော်ကျွန်တော်ကိုဖန်ဆင်းတယ်ကျွန်တော်တို့အတွက်နော်ဘာဖယားကဘာကောင်းကြည့်ပေးနေလဲဆိုတော့ဖယားကကျွန်တော်လာပြီးတော့တွေ့တယ်ဖယားဖြစ်တယ်ဟာလေလုယာကျွန်တော်ကဖယားကိုရှာတယ်မို့ပေါ့အစလူတွေကဖယားကိုရှာတယ်မို့ဘူးဖယားကိုယ်တိုင်ဒီလောကကိုဆင်းကြွပြီးတော့လူနဲ့အချင်းယူတဲ့ဖယားဖြစ်တယ်။ဟာလေလုယာ။သင်နဲ့ကျွန်တော်နဲ့အချင်းယူခြင်းနဲ့ဖယားကြီးဖြစ်တယ်။ဟာလေလုယာ။ဒီကနေ့ကျွန်တော်ဖယားနဲ့ကျွန်တော်နဲ့အချင်းယူနေတဲ့ချိန်ဖယားနဲ့ကျွန်တော်နှဖူးတွေ့တဲ့အချိန်ဖယားမျက်မှောက်တော့ခံစားရတဲ့ချိန်ဖယားရဲ့အတန်တော်ကြားနေရတဲ့အချိန်တွေကျွန်တော်ဘဝမှာရှိနေသေးသလား။အတချို့ကမရှိတော့တချို့ကမရှိတော့ဖယားတာမကြားတာတော်လေးကြားတာနော်လောက်ဒေါင်းဖြစ်ကြရရဆာနော်မကြားတော့နော်အတင်းတော်လည်းမဖွင့်တော့နော်တိတ်ပြီးတော့မကြားရတော့ကြားတော့ကြားပါတယ်နော်ဟုတ်တာဟုတ်လားနော်မဟုတ်ဘူးလားနော်တေးချလားနော်မတေးချဘူးလားလဲကျွန်တော်မသိရဖယားတန်ကျွန်တော်ရှင်းလဲဆိုတော့ကျွန်တော်မကြားတော့အဲ့ဒါပါလဲဆိုတော့ကောင်းမကောင်းတေးချွန်ရအပင်ဆိုတဲ့အတီးရဆာအစားလို့ဖြစ်ကိုယ့်ရဲ့စိတ်အလိုလိုက်say now ရဲ့အလိုလိုက်ကိုယ့်ရဲ့သွေးကိုကိုမြင်တဲ့အရာတွေအလိုလိုက်သွားတယ်အာဗျာမเนาะကျွန်တော်ကပောက်ပြန်ခန်းကြီးစနစ်မှာကပောက်ပြန်ခန်းကြီးစနစ်မှာဖယားကင်ကเนาะအာဗျာမစပြီးတော့ခေါ်တယ်
आप हम खोरे खामा तू ये अमीर ताजिम पाव खोरे नहीं छोड़ दो आप हैं तो क्या क्या बोले दिख नहीं नोचनरो आप यहाँ बचा नो काउंटी में लाखन सारे ले अजीमा ले नो तू पाँच साइन के यारी नो काउंटी में आरी शिवाले जब मैं डी अटैक नो पयापे ले काउंटी में आरी कंसार पूर्ण तो है कोचोसा लो यार अबे मोगु पयापे ले काउंटी में आरी चुनो कंसार पूर्ण तो है अम्योता जी पापो नो ऐलो बोलो नो को ये नो एंगाने छोटा बंदे बेयारी चुनो छोटो आम नो चुनो अकु नीरे नेबे का नो पया काउंची पेलो यारे नेबे पिनी दला पया काउंची पेलो मियारे नेबे नो चुनो आता चे चीची आऊं नो चुनो आसान नंबर ते मावो नो सालन मध्य मा मतिया तो तुरो ही ताई दोन चीनो मलाई लूसो रो ही लानु मजे मनी मठी में मिप्यू तो तुरो ही सीवे ने मठाई छावना प्याए काउंजिंग ला नो असीदा भी सेरिया नो कोई अम्योदा चीन नो बे ताई वाई जाने चीनो छोया मले आप ये मारो मयोंजी तो ताई वाई छावना प्याए मकोग वेरे ताई वाई प्याने मत्ते साइने ताई वाई जाने छोटवारे हालेलुया จินุราก็จี้สุดจ้ะเนาะยงจีตุมีตาสุพี่ๆฮาเลลูยาดาใบแม้จินุเนี่ยเนาะอตวยขอป้ายเซียนมาจินุเนี่ยอัตถ์ชิมุป้ายเซียนมาโลกฤณีเนี่ยแม้จินุเปี้ยเนี่ยหนีดล่ะโลกยาฤณีเนาะมัตติยาดอตูฤณีโลกบริตาอัตถ์ไม่ชินดอตูฤณีเนาะโลกเนาะเปียวชินเสียเนาะโลกอัยยาฤณีเนี่ยแม้เปี้ยเนี่ยหนีได้อตายวายแท้เนี่ยจินุทดๆพ้นดลัวเนี่ย อาเบียมาเนาะบ้าจ่องเนาะพญาก้องจีเป้เสียจ้องผิดลาตะเลยဆိုလို့ရှိရင်ก้องจีတော့เนาะတင်အမျိုးသားချင်းပေါက်တော့ထဲကနေပြီးတော့ထွက်လာမယ်ဆိုလို့ရှိရင်ก้องจีမလာခံစားမယ်ဘာကြောင့်သူဒီก้องจีမလာတွေစပြီးတော့ခံစားရတာလဲထွက်သွားဟာเลลูยาဘယ်လိုပဲအမျိုးသားချင်းပေါက်ပေါ်တွေကเนาะကိုယ်เนี่ยဘယ်လိုပဲเนาะ ကိုယ့်ရဲ့ပြောဆိုရောနော်ကိုယ့်ရဲ့နော်စတိုင်ရောနော်ကျွန်တို့ရဲ့နော်ကြိုက်တဲ့အစားအသောက်ရောနော်ဘယ်လောက်ပဲနော်သူတွေပါစေဘယ်လောက်ပဲပျော်ရွှင်စွာကောင်းတဲ့နေရာဖြစ်ပါစေဖခင်ကကောင်းချီးပေးလို့မြားဟာလေလုယာဒီကနေ့နော်ကျွန်တို့ရဲ့နော်ဟာဒီနေရာတော့ကောင်းပါပဲဒီနေရာတော့နော်ဒီအမျိုးနော်ကျွန်တို့ဒီနယ်ပဲတော့ကောင်းပါပဲဆိုတော့ကျွန်တို့စဉ်းစားတဲ့အရာတွေကြောင့်နော်တချို့တော့ကောင်းချီ
အစာချောက်ဆယ်အစာတရားမကနော်ဖျားကောင်းကြီးပင်မင်္ဂလာပေးမယ်နော်ဣတရလူမျိုးတွေဆိုလို့ရှိရင်နော်သူတို့ရဲ့နော်ကိုယ်ရင်လုံးစရာမလိုဘူးနော်ဖျားရင်ကနော်ကောင်းကြီးပင်တာနော်ပေးထားတဲ့နုံးနဲ့ပြားရင်စီးလောက်တဲ့အထိနော်ကောင်းကြီးမင်္ဂလာနဲ့ပြည့်စုံနေတဲ့ဒီခန္ဓာမျိုးကိုဝင်စားဖို့အတွက်ကောင်းကြီးပေးထားတယ်ကိုကြိုးစားလို့မဟုတ်ဘူးဖျားပေးထားဖျားပြင်စင်တာပေးတာအားလုံးက ready ပဲ အာရနေအိဝတ်တွေ့နေစရာအရင်ဦးရင်ကရယ်ဒီရှိထားသလိုပဲကျွန်တော်ဖျားပြင်စင်ပေးထားတဲ့ကောင်းကြီးမင်္ဂလာတွေတိုးဝင်လာဖွင့်အတွက်အခုကျွန်တော်ရဲ့နေပဲအခုလက်ရှိအသက်ရှင်နေကျွန်တော်အသွေးခေါ်စိတ်နှလုံးပိုင်းစီရမှာမကောင်းစားတဲ့အရာဒီနေပဲထဲနေကျွန်တော်ချက်သွားဖွင့်တယ်လို့အားဒါပြပါဟာလေလုယာ ဘယ်တော့မှကျွန်တော်နေရမလဲ။ထာဝရဘုရားရဲ့တရားတော်နဲ့မွေလို့ရဲ့တရားတော်ကိုနေညာမပြတ်စင်ချင်အောက်မေ့တော်သူတွေမင်္ဂလာရှိတယ်။ထာဝရဘုရားရဲ့နှုတ်ကပတော်ဘုရားကနော်အာရနေအဝတ်ကိုနော်ဒီကောင်းမကောင်းကြည့်ကြွရအပြင်ရဲ့တိကိုမဆားရဘူးဆိုတဲ့စီမင်းစည်းကမ်းတစ်ခုပဲပေးတယ်။ဒီအောင်ကျွန်တော်နှလုံးသွင်းဖို့တော်လိုအပ်တာဖြစ်ပါတယ်။ဟာလေလုယာ။ဘုရားရဲ့နှုတ်ကပတော်ဘုရားရဲ့စကားတရ
ตะยาวจันทร์ขั้นที่28มาจรเราก็เนเมอติติโกตั้วพี่တော့เนาะพญาเยก้องจิงลาโตตั้วเสียกวนเนี่ยหมดอ๋อ
ဘယ်နေရာမှာနေကျွန်တော်ကောင်းကြည့်ရှိမလဲအပိုင်ငယ်နှစ်မှာတရားကြံခန်းကြီး28အပိုင်ငယ်နှစ်မှာတင်းရဲ့ဘုရားရှင်ထာဝရဘုရားရဲ့အစကားတော်ကိုနားထောင်နေတင်းရဲ့ပေါ်မှာတယောက်လက်တန်းတော်ကောင်းကြည့်မလားများဟုမူကားတင်းဒီမြို့၌မင်္ဂလာရှိလိမ့်မည်တော၌မင်္ဂလာရှိလိမ့်မည်အခုတော်မှာနေရလို့တော့ဘုရားကောင်းကြည့်မလားမရှိမှာမဟုတ်ဘယ်နေရာမှာကောင်းချီးရှိမလဲတင်ဤဖခင်ထာဝရဘုရားဤစကားတော်ကိုနားထောင်ဟာလေလုယာဖခင်ရဲ့စကားကိုနားထောင်တဲ့နေရာမှာဟာလေလုယာကျွန်တော်တို့ကိုဖခင်ကတော့အယုံဆုံးနော်နိုင်ငံပြောင်းကောင်းချီးရမှာမဟုတ်ဖခင်ပြောတဲ့စကားကိုနားထောင်မယ်ဆိုရှင်ဖခင်ကောင်းချီးပေးမှာပြီညို့မာနေလဲကောင်းချီးရှိမယ်တောမာနေလဲကောင်းချီးရှိမယ်အဗျာမနော်ဖယားပြောတဲ့စကားကိုနားထောင်ပြီးတော့သူ့အိမ်ကနေသူ့မျိုးသားချင်းပေါက်ပေါ်နေနေထွက်သွားတယ်နော်ဖယားခေါ်ဆောင်ရနော်ဒီခန္ဓာပြည်ကိုခရင်းစင်နော်လမ်းလျှောက်တဲ့ခါမှာရှောက်လမ်းတဲ့ခါမှာလောတာပါလာတယ်နော်လောတာနဲ့သူဘယ်လောက်ကြည့်ပြလဲမြေကြီးမဆတ်နိုင်တော့ဖယားကောင်းကြည့်ပြညာနဲ့လည်းမဆိုင်ဘူးကျွန်တော်ကောင်းချီးခံစားဖွင့်တွေ့ဖယားပြောတဲ့စကားတချို့သောသူတွေเนาะကျွန်တော်နောက်ခုကာလမှာเนาะဖယားစကားเนาะပြောတဲ့ကြောက်ကြောက်ကျွန်တော်သူမှမဟုတ်ဘူးเนาะဖယားကเนาะစာပတ်ဖို့ရင်တွေ့เนาะ노ဆိုတဲ့အသူတွေရှိမယ်ဒါမှမဟုတ်เนาะအစာရှောင်ပြီးတော့ဆူတောင်းဖွင့်တဲ့ဖယားကเนาะတနေ့ကျွန်တော်ကို노ဆိုတာဖြစ်ကောင်းဖြစ်နိုင်တယ်เนาะဒါမှမဟုတ်เนาะကျွန်တော်ခေါင်းဆောင်နေတဲ့အသူတကွเนาะလက်သွဲဖွင့်တွေ့ဒီကာလမှာပို့ပြီးတော့စကားပြောတော့ဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်เนาะတင့်ကိုเนาะဟုံးဆက်အသစ်စားဖွင့်တွေ့ဖယားကြီးတင်းကိုစကားပြောတာဖြစ်ကောင်းဖြစ်နိုင်တယ်ဒီအရာပေါ်မှာကျွန်တော်ကနော်နာခံချင်းနဲ့တွားမယ်ဆိုလို့ရှိရင်ဖယားပေးတဲ့ကောင်းချီးမနာတွေကနော်တသိမ့်ပင်တသိမ့်ထိုးနေပဲမှာစပြီးတော့ကျွန်တော်မြင်တွေ့ခံစားမှာဖြစ်ပါတယ်ဟာလေလုယာကျွန်တော်ကပောက်ချံခန်းကြီး26ကဘာကြံကျွန်တော်ခန်းကြီး26မှာအာဗြဟံရဲ့လက်ထက်မှာအစာခံပါမှုဖြစ်တယ်အစာခံမှုဖြစ်တဲ့ကမှာเนาะအာဗြဟံကသူ့နေတဲ့နေရာเนาะပြောင်းဖွင့်တဲ့เนาะအီဂျစ်ပြည်မှာเนาะတခြားသောနိုင်ငံမှာအစာရှိတဲ့နေရာမှာပြောင်းဖွင့်တဲ့เนาะဆုံးဖြတ်ချခဲ့တယ်ဒါပေမဲ့သူ့ရဲ့တာခက်နော်ဣဇက်ခင်မှာနော်ဖယားကြီးကနော်ဘာပြောတယ်လဲဆိုလို့ရှိရင်ကဘောကြခန်းကြီး20ကျောက်အပိုင်ငယ်တင်မှာအာဗြံလက်ချက်ထိုးပြင်းလိုက်ဖြစ်ဘူးတော့အစာခေါင်းပါချင်းမှတပါနောက်တပံအစာခေါင်းပါချင်းရှိပြန်နေဖြစ်၍ဣဇက်ဒီဖိလိတိမင်းမင်းကြီးအဘိမလက်နေရဂေရာမြို့သို့သွားလေ၏ထာဝရဘုရားကြီးသူ့အထင်ရှား၍တင်းဒီအဲဂုတ်တို့ပြည်သို့မသွားနဲ့ငါပြောလက်တန်တော့ပြီနိုင်နေလော့ယခုဤပြီနိုင်တဲကို၍နေလော့တင်းမဲ့မှာငါနေ၍ကောင်းကြည့်ပြီမိအเจ้าမူကတင်းနဲ့တင်းအမျိုးຫນွယ်အားဤပြီရှိသူများတို့ကိုငါပြီမိတင်းအဘအာမြန်မှာငါချင်းဆိုသောစကားရှိတဲ့တိုင်းငါပြုမိဟာလေလုယာဤစကားလည်းကောင်းကြည့်ရှိရဟောအစာရှိတဲ့နေရာကိုကျွန်တော်ရွေးချယ်တယ်ဆိုတာမြင်ရတက်တောက်တက်တာနေဖွင့်တွေ့နော်သူ့ရဲ့မိသားစုတွေတက်တောက်တက်တာနေရဖွင့်တွေ့နော်သူ့ရဲ့တရိစ္ဆာန်တွေနော်ကောင်းကောင်းမွန်မွန်နဲ့နော်ကြီးထွားတိုးပွားဖွင့်တွေ့ဣဇက်ကိုယ်တိုင်အေဂုတ်တဘီကိုတော့ဖွင့်တွေ့ဆုံးမချချခဲ့ဟာလေလုယာအေဂုတ်တဘီဆိုတာကျွန်တော်လောကောပုံစံတာဖြစ်ပါတယ်ကျွန်တော်ကတခါတည်းမှာဖျားထားတဲ့ဒီအရင်ဥယျာဉ်ထဲမှာဖျားနေခိုင်းတဲ့ဒီနယ်ပယ်ထဲမှာเนาะအာတောမှာဖြစ်ကောင်းဖြစ်မယ်เนาะမြို့မှာဖြစ်ကောင်းဖြစ်မယ်ကိုနေတဲ့နေရာကเนาะအစင်မပြေတဲ့နိုင်ငံเนาะကိုယ့်တက်တောင်းတက်တာမရှိတဲ့နိုင်ငံဖြစ်ကောင်းဖြစ်မယ်တက်တောင်းတက်တာမဖြစ်တော့ကျွန်တော်ကအစင်ပြေတဲ့နိုင်ငံတွားဖွင့်တဲ့ကျွန်တော်ဆုံးဖြတ်ချက်ချတာဒါပေမဲ့ဖျားရှင်ကဣဇက်ကိုပြောတယ်ဒီနေရာမှာနေရမယ်ဟာလေလုယာ
ဒီနေရာမှာနေပြီးတော့ဘာလုပ်ရမလဲ music ချရမယ် hallelujah hallelujah ဒီเนาะအာဒီအစာခေါင်းပေါင်းမှုဖြစ်နေတဲ့ကိုယ့်တွေခေါင်းပေါင်းမှုတစုံတစ်ခုခံစားနေရတဲ့နယ်ပယ်ထဲမှာဖြစ်နေပြန်လဲပြီးတော့ကျွန်တော်ဖယားကအသက်ရှင်နေဖျားကျွန်တော်ဘက်မှာရှိတဲ့ဖယားကအသက်ရှင်နေဖျားပြည့်တယ်ဆိုတော့ဖယားကကျွန်တော်အဖြစ်တလောကလုံးတနိုင်ငံလုံးကိုပြန်လဲပြီးတော့မြင်သိစေချင်တာဖြစ်ပါတယ် hallelujah hallelujah ဖယားကနေခိုင်းတဲ့နယ်ပယ်မှာနေခြင်းကကျွန်တော်တို့အတွက်ပဲကောင်းကြီးခံစားမှာမဟုတ်ကျွန်တော်နေတဲ့တိုင်းပြည်ရဲ့ဘုရင်တမရကိုရင်ကဟာကျွန်တော်နဲ့နေတဲ့ဖယားခင်ကျွန်တော်ဘက်မှာရှိတဲ့ဖယားခင်ကစင်မာနဲ့ဖယားကောင်းကြီးပေးတဲ့ဖယားကဲဒီနဲ့ဖယားပြည့်တယ်ဆိုတော့ကျွန်တော်အဖြစ်ဖယားကထင်ရှားစေချင်တာဖြစ်ပါတယ်ဟာလေလုယာကျွန်တော်လည်းဖယားရဲ့ဘုန်းတော်ထင်ရှားဖို့တည်းလဲကျွန်တော်တို့ဖြစ်ချင်တယ်ဒါမဲ့အားနေနေရပါလေဆိုတော့ဖယားရဲ့စကားနားထောင်ချင်မှကျွန်တော်အားနေနေကြဖယားစကားနားထောင်ချင်မှကျွန်တော်အားနေကြဖယားရင်ကအာဒံနဲ့ဧဝကိုကောင်းမကောင်းတည်ကျွတ်ရအပင်ရဲ့အတီးကိုမစားပွင့်တွေ့တခုမဲ့ပညာချက်ပေးထားတယ်နမေအပညာချက်တခုလေးကိုကျွန်တော်ပလိုက်နိုင်တယ်ဖယားရှင်ကအာဗံကိုပြောတယ်အမျိုးသားချင်းပေါ့ဖို့တဲ့ကနေထွက်လာခဲ့ပါအာဗံမလိုက်နာနိုင်တဲ့အတွက်ကောင်းကြီးမလားခံစားဟာလေလုယာဟာလေလုယာဖယားရဲ့ဒီနေ့ကျွန်တော်ပြောတဲ့စကားတခုဒီစကားတခုအမျိုးသားမတကူပါတော့လူတွေကိုချစ်ပါလို့ပြောရင်တော့ပြောလိမ့်မယ်လူတွေကိုခွင့်လွတ်ပါလို့ပြောရင်ပြောလိမ့်မယ်ကောင်းဆောင်ရဲ့စကားကိုနားထောင်မှာဆိုပြီးကျွန်တော်ဖယားရဲ့တင်းနဲ့ကျွန်တော်စကားပြောလိုက်အဲနတ်ပွေမြာနတ်ပွေရမှာတော့ကောင်းဆောင်စကားနားထောင်ချက်ပြီးနတ်ပွေရမှာကျွန်တော်မမြင်နိုင်တဲ့ကောင်းခြင်းမြင်လာတဲ့အများစွာရှိဟာလေလုယာဟာလေလုယာဖယားကကျွန်တော်တို့အတွက်ပြင်စင်နာတဲ့ကောင်းခြင်းမြင်လာလူမျက်စိဖြင့်မမြင်သေးဘူးနားဖြင့်မကြားသေးဘူးစိတ်နှလုံးနဲ့တောင်ကျွန်တော်တော့ကြံစည်ခြင်းမရှိဘူးဟာအဲ့လိုဖြစ်ပါမလားဒီကနေ့ဒါဖခင်ရဲ့နှုတ်ကပတော်ဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်ဘက်ကဖခင်ကောင်းခြင်းနာတယ်ခံစားဖွင့်တဲ့အတိတ်ကကျွန်တော်ပြင်ဆင်ရဗာလေအဓိကဖခင်ပြောတဲ့စကားတခုဒီကနေ့နော်တချို့နော်မိသားစုလိုက်တဲ့နော်ဖခင်ကြားဖို့လိုအပ်တဲ့သူရှိမယ်နော်ဒါမှမဟုတ်နော်ကိုယ်ကိုယ်နဲ့အသက်ရှင်ခြင်းအတွက်ဟာတို့ဒီနိုင်ငံမှာပဲစစ်နေရမလားတို့မြန်မာပြည်ပဲပြန်ရမလားတို့တခြားသောနိုင်ငံမှာပဲစစ်သွားမလားတချို့တော့ confuse ဖြစ်နေဖယားတန်ကျွန်တော်ဒီကနေ့မှာကျွန်တော်ရှင်းလင်းစွာကျွန်တော်ကြားဖွင့်တဲ့လိုရတယ်ဖယားရဲ့စကားမပါဘဲနဲ့ကိုယ့်ရဲ့လူအင်စာနာတန်ကျွန်တော်တွားခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်ပျောက်တော့တာနော်ဒီပျောက်တော့တာငယ်တို့ရဲ့ party အိမ်မှာအလုံးအအစီပြေတက်တောင်းတက်တာရှိတဲ့အခြေအနေရနေပြီးတော့အဲ့ချက်ပို့ပြီးတော့လုံခဲ့ပြီးတော့လိုချင်ကောင်းခြင်းနာတွေကိုလုံခဲ့ပြီးတော့လိုချင်တယ်လွတ်လပ်စွာအသက်ရှင်ချင်တယ်တကယ်တော့ကျွန်တော်ကဖယားရဲ့မျက်မှောက်တော်အแทမှာလောက်လောကမှာပျော်စရာကောင်းတဲ့နေရာတစ်စုံတစ်ခုမှမရှိပါဘူး hallelujah ဖယားထားတဲ့နေရာဖယားမျက်မှောက်တော့ဖယားရဲ့အိမ်တော်ကတာပျော်ရွှင်ဆုံးသောနေရာဖြစ်တယ်အလုံးချုံဆုံးသောနေရာဖြစ်တယ်ဟာလေလုယာအဲ့တော့ဒါဝိယဖယားရဲ့ဗိမာန်တော်နော်ဖယားရဲ့ပရိနိဗ္ဗာန်ရှိတဲ့တဲတော်ကိုအမြဲတမ်းလွမ်းဆွတ်တယ်ဖယားကိုတောင်းတာနော်ဖယားထားတဲ့နေရာလို့ကျွန်တော်ပြောတဲ့ကမှာဟိုတိုက်အိမ်ကောင်းကောင်းမဟုတ်ဘူးဖယားမျက်မှောက်တော့ရှိတဲ့ရဲ့ဖြစ်တယ်ဟာလေလုယာတော့ဘယ်လောက်ပဲတော့တိုက်ရင်ကောင်းကောင်းမှနေပြီးတော့တော့ဖယားမျက်မှောက်တော့မရှိဘူးဆိုလို့ရှိရင်လည်းနေခြင်းစမကောင်းဟာလေလုယာပျောက်တော့တာကသူ့မှာငွေတွေတော့အဖေပေးထားတဲ့အမွေခွဲထားပေးတဲ့တော့သူရပ်ပြင်ရထိုက်တဲ့အမွေဥစ္စာတွေအကုန်ရပ်ပြင်မယ်လောကမှာ तू မပျော်ခဲ့ဘူးလောကမှာ तू မပျော်ခဲ့ဘူး तू ပျော်ရွှင်တဲ့တော့ပျော်ရွှင်စရာလို့ကောင်းတော့ထင်ထားတဲ့ကောင်းနော်သူ့ရဲ့ပျော်ရွှင်မှုကအကန့်အသတ်ရှိ
Hallelujah. မေဆွေကျွန်တော်လောကမှာပျော်ရွှင်စရာတော့ကျွန်တော်ရှာမယ်ဆိုလို့ရှိရင်ထိုအရာတွေအကန့်သတ်ရှိ။အာဒီတစ်ခေါက်တော့နော် iPhone နောက်ဆုံးပေါ်ဝယ်မယ်။ဝယ်မယ်လို့ပဲရှိသေးတယ်အတိတ်ကပေါ်တော့မှာ။ဟာနောက်ဆုံးပေါ်ကားဝယ်မယ်။ဝယ်လိုက်ပြီနောက်ထပ်အကားတစ်ကပေါ်လာ။အာတော့လုံးဝနောက်ဆုံးမှာနောက်ဆုံးပေါ်တဲ့ပစ္စည်းတွေပဲသုံးမယ်။ကိုဝယ်တာပဲရှိသေးတယ်အတိတ်ကပေါ်နေ။လောကမှာတဆုံတစ်ခုမြတ်เนาะကျွန်တော်တို့ကเนาะစိတ်မှန်နဲ့ပျော်ရွှင်ခြင်းเนาะပြီးပြည့်စုံတဲ့ပျော်ရွှင်ခြင်းကိုပေးနိုင်တဲ့အကြောင်းအရာတဆုံတစ်ခုမှာလောကမှာမရှိဘူးအကြောင်းဒါဝိမင်းကြီးကနန်းတော်မှာနေပေမဲ့ဟိုတဲတော်ကိုပဲလွန်းဆွနေတယ်ဟာလေလုယဒီကနေ့ကျွန်တော်တို့ကဖခင်ရဲ့မျက်မှောက်တော်ဖခင်ထားတဲ့နေရာဖခင်ထင်ရှားတဲ့အရေးကိုကျွန်တော်အမြဲတမ်းလွန်းဆွတောင်းတဖို့လိုအပ်တာဖြစ်တယ်ဟာလေလုယအာမင်ဖယားမြတ်တော်ကိုကျွန်တော်ဆွဲလမ်းဖို့တင်လို့ဟာတယ်ဟာလေလုယာဟာဖယားမြတ်တော်ဆွဲလမ်းလို့เนาะကျွန်တော်ကလောကအရာတွေเนาะပစ္စည်းဥစ္စာတွေဘလို့ချင်တော့မလို့ချင်ရတော့ဘူးလားဟုတ်ဘူးဖယားမြတ်တော်ထဲမှာကျွန်တော်နေခါမှာအရာအားလုံးကအထဲမှာညီတချင်းနဲ့စပြုလာဟာလေလုယာညီတချင်းနဲ့စပြုလာမယ်စစ်မှန်နဲ့ညီတချင်းเนาะလောကမှာရှိရနော်ဥစ္စာတွေပိုင်ဆိုင်ပြီးတော့အထက်မှာငြိမ်သက်ချင်မခံစားနေရတဲ့သူတွေများစွာရှိတယ်။ဒါပေမဲ့ဖခင်ကကျွန်တော်အရင်ဆုံးသူ့ရဲ့ငြိမ်သက်ချင်ကျွန်တော်ပေးချင်။ဟာလေလုယာ။ဖခင်ကအာရနိဧဝတ်ကိုဒီဧရဝိယင်ထဲမှာထားတဲ့အခါမှာဖခင်နဲ့အမြဲတမ်းတွေ့ခွင့်ရ။ကျွန်တော်ကလောကရာတွေကိုရှာပြီးတော့ဘာဖြစ်လဲ?မောပိုင်းနေကြဒီကနေ့ဖခင်ကကျွန်တော်တို့ခေါ်ငါ့ရဲ့မျက်မှောက်တော်ထဲမှာလာပါငြိမ်သက်ခြင်းကိုပေးမယ်ဟာလေလုယာငြိမ်သက်ခြင်းကိုပေးမယ်နောက်ခုကျွန်တော်ဘာကြောင့်တော့အရင်တော့ကတော့ဖခင်နဲ့ပတ်သက်ပြီးတော့တကြွနေဒါပေမဲ့မိသားစုတဲ့နော်ကိုယ့်ဘဝတဲ့နော်ကြိုးစားရင်ရုန်းကန်ရင်ရှာပွေရင်နဲ့နော်တဖြည်းဖြည်းဖခင်ရဲ့မျက်မှောက်တော်ထဲဝေးဝေးဝေးပြီးတော့နော်ဖခင်မျက်မှောက်တော်ထဲမှာတောင်မှပြန်ဆွဲခေါ်ဖို့အတွက်နော်လေးလံတဲ့သူဆွဲခေါ်ဖို့ခက်ခဲတဲ့သူဘာကြောင့်ဖြစ်ရတာဖခင်နဲ့အမြဲတမ်း connection မရှိလို့ဖြစ်ပါဟာလေလုယာလောကရဲ့ပဲကျွန်တော်ကိုယ့်ရဲ့အသွေးခေါ်ထဲမှာကိုယ့်ရဲ့ဘဝထဲမှာနံပါတ်1ဖြစ်သွားတဲ့ခါမှာဖခင်မျက်မှောက်လို့လည်းကျွန်တော်မခံစားတော့ဖခင်မျက်မှောက်လို့တော့ကျွန်တော်တို့တဖြည်းဖြည်းကျွန်တော်နဲ့ဝေးခွာသွားတယ်ဘာကြောင့်လဲအာရဏိဧဝကတော့ကောင်းမကောင်းတည်ကျွန်းရပြီးကိုယ့်ရဲ့လူရင်ဆန္ဒနော်စိတ်တမတ်တဲ့အရာကိုယ့်ရဲ့မျက်စိတမတ်တဲ့အရာတွေနော်ကိုယ့်ရဲ့လူအင်စာနာတွေအတွက် focus စားနေလို့ဖြစ်ပါတယ်။ hallelujah ဒီကနေ့နော်ကျွန်တော်တို့လောကအရာတွေကိုရှာဖွေနေနေနော်ဝိညာဉ်မှာအာနေတော့သူမဖြစ်ပါစေနဲ့။အကယ်၍များအဲ့လိုဖြစ်ခဲ့မယ်ဆိုလို့ရှိရင်ဖခင်ရဲ့ဒီကနေ့ကျွန်တော်ပြန်ပြီးတော့ခေါ်နေတာဖြစ်တယ်။သူ့ရဲ့မျက်မှောက်တော်ထဲမှာနေအေးတော့အချိန်ဆိုတဲ့သူနဲ့ကျွန်တော်နဲ့မျက်နှာချင်းဆိုင်တွေ့ဖွဲ့အတွက်ဖခင်ရဲ့ဒီနေ့ကျွန်တော်ပြန်ပြီးတော့ခေါ်နေဝင်လေပြန်မှန်းတော့တို့ပေါင်းငါချမ်းတို့လာကြလို့ငါတွေချမ်းသာပြီငါဝင်ကပေါ့တယ်ဟာလေလုယာဝင်လေနေတဲ့သူတွေတချို့တော့တွေကျွန်တော်ရှိမိသားစုအတွက်နော်ကိုယ့်ရဲ့တာသမီအတွက်နော်ကိုယ့်ရဲ့ရှိရေးအတွက်နော်ဝင်လေနေတဲ့သူတွေတချို့ရှိနေအဘယ်လိုလုပ်ရမလဲနော်ဘယ်လိုပိုင်းခြားမလဲဘယ်လိုဆုံးဖြတ်ချက်ချမလဲဖယားကြီးကတင်းနေကျွန်တော်ဝင်လေနေတဲ့အရာတွေကိုကျွန်တော်ပေါ့ပါစွာနဲ့လွယ်ကူစွာနဲ့ကျွန်တော်တို့ကဆုံးဖြတ်နိုင်တဲ့ခွင့်ပိုင်းခြားနိုင်တဲ့ခွင့်ဆုံးဖြတ်ချက်ချနိုင်တဲ့ခွင့်မှန်ကန်စွာဖယားရဲ့နှုတ်ကပတော်နဲ့ညီကျွန်တော်เนาะဖယားရဲ့အလိုလိုတိုင်းဆက်လက်ပြီးတော့ရှောက်လန်းဖွင့်တဲ့တနေ့ကျွန်တော်ကိုเนาะဖယားရဲ့ဒီနေ့ကျွန်တော်ကောင်းချီးပေးချင်စကားပြောချင်ဟာလေလုယာဟာလေလုယာတချို့တော့တွေ့เนาะဖယားရဲ့စကားတန်ကြားဖို့တော့ခက်ခဲနေဒီနေ့ကျွန်တော်ဖယားမျက်မှောက်လို့ကျွန်တော်ပြန်လာပွင့်လို့ရတယ်။တချို့တို့တွေဘယ်လောက်ထိအချိန်ကြီးဆိုးတယ်လဲ။နောက်ခုနကကျွန်တော်ပြောတဲ့တော့ပျောက်တော့သားကဲ့သို့အစမှာကောင်းကြီးကရှိနေရဲ့။ဒါပေမဲ့အဲ့ကောင်းကြီးကတဖြည်းဖြည်းအစတော့ကရှိတယ်။ဒါပေမဲ့တဖြည်းဖြည်းဆုံးရှုံးသွားတယ်။တဖြည်းဖြည်းနော်ငွေကြီးတွေတဖြည်းဖြည်းနော်အဘယ်ညမှာကုန်လဲမတိရတော့တဲ့အထိနော်တဖြည်းဖြည်းငွေကြီးကကျွန်တော်နော်ကုန်တဲ့အရာတွေအဲ့ပါလေဖခင်မျက်မှောက်တော်ထဲနေကျွန်တော်ဝေးသွားလို့
ကိုယ့်ရဲ့လူအင်စားနဲ့အတိုင်းကျွန်တော်အသက်ရှင်လို့ဖြစ်ပါတယ်ဒီနေ့တားငယ်ဆုံးပြစ်ချချတဲ့အတိုင်းငါ့ရဲ့အပိုင်တော့မှာပြန်လဲဖယားမြေမောက်တော်ထဲမှာကျွန်တော်ပြန်လဲဟာလေလုယာဟာလေလုယာကျွန်တော်ကောင်းချီးနောက်လိုက်ရမယ်သူမဟုတ်ဘူးကောင်းချီးကျွန်တော်နောက်မှာလိုက်လာမှာဖြစ်ပါတယ်ကျွန်တော်ရှိတဲ့နေရာမှာကျွန်တော်ကောင်းချီးလိုက်လာမှာဖြစ်တယ်ဟာလေလုယာအာဗြံအဖေနော်သူ့ရဲ့မျိုးစေ့ဣသရလူမျိုးတစ်ခုလုံးနော်ကောင်းချီးရောက်ဖို့ဘုရားကတင်းနေကျွန်တော်ခေါ်တယ်ဟာလေလုယာကျွန်တော်အဖေလူတွေပြန်လည်ပြီးတော့ကောင်းချီးပြည့်စုံမယ်နော်ကျွန်တော်အဖေနော်လူတွေနော်အာချမ်းမချင်းခံစားမယ်ကျွန်တော်အဖေဘုရားရဲ့ဘုန်းတော်သူတို့တာရဲ့ချင်းရှားချင်းရှိမယ်ဒီဟာကဘုရားရဲ့ခေါ်ခြင်းဖြစ်ဟာလေလုယာဟာလေလုယာဒီကနေ့မှာဘုရားရဲ့အလိုတော်လမ်းထက်နေကျွန်တော်ဘယ်အရာကကျွန်တော်ကိုလွဲစီတာလဲကျွန်တော်ပြန်လဲပြီးတော့စမ်းစစ်ရကိုယ့်ရဲ့ဇာတိစိတ်တော်တွေနောက်မလိုက်ပဲနဲ့ဖခင်ပြောတဲ့စကားတခုဒီခေတ်မှာကျွန်တော်နားထောင်မယ်ထိုရတဲ့ကျွန်တော်သက်ရှင်ခြင်းကကိုယ့်ရဲ့ဘဝတည်တာတွေမှာနိုးထူးခြားခြင်းနဲ့ဖခင်ကျွန်တော်နဲ့သူရှိခြင်းအဖြစ်ထူးခြားခြင်းနဲ့တည်တာတွေမှာကျွန်တော်ခံစားမှာဖြစ်ပါတယ်ဟာလေလုယာဟာလေလုယာဟာလေလုယာတော့ကျွန်တော်ကျွန်တော်ဒီမှာအဆုံးသတ်ခြင်းနဲ့နော်ဖခင်ရဲ့စကားတန်ကျွန်တော်တင်ချကြားပြီးတော့ထိုးအတိုင်းကျွန်တော်ဆက်လက်ပြီးတော့အသက်ရှင်ခြင်းအဖြစ်နော်အရောက်တိုင်းနော်ဖခင်ဘုန်းတော်တင်ရှားစေတဲ့သူတွေနော်ဖခင်ရဲ့နော်ကောင်းကြီးမြတ်တွေကိုဆက်လက်ပြီးတော့နော်စီးထွက်စေတဲ့သူတွေဖြစ်ပွင့်တဲ့နော်အားလုံးကိုကျွန်တော်ဆုတောင်းပေးတယ်အရောက်တိုင်းဖခင်အထူးကောင်းချီးပေးပါစေ။